Name Story ကိုအပင်းနှဆိုင်နေကြတဲ့ပြည်သူမျိုးအလုံးမင်းကြီးလားပါဗျာဒီနေ့မှတင်ဆက်ပေးမှာတော့စာရေးသူမောင်ညိုမိုင်းတန်လင်းရေးသားထားတဲ့လူတီခေါမပေါ်ကရတဲ့ကြက်ကလေးဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးမှာပါဒီနေ့ဇာတ်လမ်းကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးမှာပါဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်တော့ကျွန်တော်တို့ရဲ့ Name Story Channel ကနေအခုလိုမျိုးဖြစ်ရတဲ့ဆန်ချေကမ်ဘီယာဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ထားပေးပါအောင်ဗျာဗီဒီယိုအသစ်တင်တိုင်းသိရှိရဖို့ခင်ဗျားက Notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာ မျိုးကတော့မြေဝကျုံပေါ်ကမြို့လေးပါကျွန်တော်တို့အဝေးပြေးကားကြီးကနေမင်းနေစိုးစိုးကားစီးလာခဲ့လိုက်တာနေခဲနှစ်နာရီလောက်မှတော့မြေဝကျုံပေါ်မြို့လေးကိုရောက်လာခဲ့ပါရဲ့ကားကြီးကနေစိုက်ကားမိနစ်20လောက်စီးပြီးတော့ရက်ခွက်တစ်ခုကအိမ်ငယ်လေးရှိမှစိုက်ကားရဲလိုက်ပါရဲ့ကုစောင်းမျိုးကုစောင်းမျိုးကုတောင်းညုံကအိမ်ကြီးကနေအတန်ကြင်ကြင်နဲ့လှမ်းခေါ်လိုက်တော့အသက်60လောက်ရှိတဲ့လူတစ်ယောက်ကရှေ့ကိုပြေးထွက်လာပြီးတော့ဟာတောင်းညုံအလားကွာဧည့်တယ်လေပါလာတာကို ဝင်ဝင်တငယ်ချင်းဝင်ကြဟိအိမ်လေးကတော့ညံ့နေနေတဲ့တစ်သားအိမ်လေးပါအမိုးတုတ်တွေကလည်းကွာကြတဲ့တုတ်ကကွာကြပြီးစပอร์ตတွေကလည်းဖြွေးနေပါလေအိမ်ထဲရောက်တာနဲ့အခန်းရဲ့အချင်းတွေကိုမျက်စီကစားလိုက်တော့အခန်းနှင်ရင်စီမှာတက်ဘုံ5 6ပုံခြေထားပါလေတက်ဘုံတွေကလူတွေကိုရိုက်ထားတဲ့တက်ဘုံမျိုးမဟုတ်ပါဘူးကြက်ဖမျိုးမျိုးကိုရိုက်ပြီးတော့မှန်မှောင်သွင်းထားတဲ့တက်ဘုံလေးပါတည်တည်ချာချာကြည့်လိုက်တော့တိုက်ကျက်မျိုးမျိုးရဲ့ဟန်အနေထားတွေအမျိုးမျိုးသောတက်ဘုံလေးပါကိုမျိုးအေးပြောလေတငယ်ချင်း หาลูกอะไรกว่าลาเมเลยโฉบี้สาเยพุ่งเสร็จเลิกไล่ยิงปีด่าเว้ยโหไม่ป่าวเ бя กูญุเอาอ้อดว่าอ๋อหลัวดันเนี่ยกูญุก็ไม่เสร็จไปเอามั้ยเ бя โหรากูญุก็ตึกบีตุ้ยจินนี่เดกัมบีอ่ะพี่แซนจิสาเยเสียหมาหนูไม้ตั้นเล่นเนี่ยเ бя คุณญุไม้ถ้าก็รอจนบยอๆนี่เดกูซ้องญุสร่าเราတို့ก็รอกูญุโหลไปขอเรเ бя กูญุก็เลยเค้ามะเนี่ยตุ้ยจินนี่ดาสร่อโอเคอะกูเค้ามะรู้เนี่ยเอาตุ้ยจาบียิงพ่นจินดาพ่นจา ပြောနေတာပြောကြပါဗျာเนาะဟာဝန်တာလိုက်တာဆီယ ाम ိုင်းရေကျွန်တော်ကဆီယ ाम ိုင်းရေဂမ်မီယာစာဖဲပြိတက်ပါဟိုဆီယောက်ကိုလဲကျွန်တော်တို့ကြုံခဲ့ရတဲ့ဖြစ်ရဆန်ခြင်းအကြောင်းရာတွေကိုပြောပြခြင်းနေတာဟုတ်ကဲ့ပါဗျာကျွန်တော်ကလဲအေးအေးဆေးဆေးနားထောင်ခြင်းလို့အရောက်ကိုလာခဲ့တာပါဟိုဒါနဲ့ဆီယ ाम ိုင်းကလုံချင်းဝိတုပဲရေးတာလားမဟုတ်ပါဘူးဗျဟိုကျွန်တော်ကဘွားသေးဦးဖော်ရိရောဟာတာလုံချင်းတွေရောအဲအကျင်းတော်ကိုတွေရောရေးခဲ့တာဗျဆီယားမဖက်ဖြစ်လို့ပဲနေမှာပါ ဟိုကျွန်တော်ရေးထားတဲ့ညန်းစင်နဲ့လဲဘဝသယုပ်ဘောဝိထုများစာအုပ်နဲ့ narrative မြန်အိမ်မဲဆိုးမြောက်ဆိုရဲအကျဉ်ဆောင်ကိုတွေဝိထုတို့ဘောင်းညုတ်လဲထုတ်ဝေပြီးပြီဗျ။အဲပြီးတော့ရှီသေးတယ်ဗျ။မျက်ရည်မြစ်ပေါ်မှာတောင်မတင်နေတဲ့အပြာရောင်ဗီတာပန်းတပွင့်နဲ့အဲအဲ့ဒီအချစ်ဘဝသယုပ်ဘောလဲကျွန်တော်ရေးခဲ့ပြီးပါပြီ။အော်ကျွန်တော်ကဆီယံမိုင်းကိုဂမ်မီးယားဖြစ်ရဆန်ချယ်တွေပဲရေးတယ်လို့ထင်နေတာ။ဘဝသယုပ်ဘောတွေပါရေးတယ်ဆိုတော့ဖတ်ရတာဗောဗျာ။ဟိုဒါနဲ့ဆီယံမိုင်းကအကျဉ်ဆောင်ကိုတွေဝိထုပါရေးတယ်ဆိုတော့ အချင်းဦးစီးဌာနမှာဝန်ထမ်းထုတ်ခဲ့ဘူးလို့လားမဟုတ်ဘူးဗျကျွန်တော်ကအင်းစင်အချင်းထောင်မှာအချင်းသားပေါ်ကနေနေခဲ့ဘူး रे ဗျာဟိုဆီယမ်မိုင်းကစာရေးစရာဖြစ်ပြီးထောင်ကြရတယ်ဘယ်လိုဖြစ်တာရောဗျရရင်ဖြစ်လို့လားမဟုတ်ပါဘူးဗျာဟို1980ခုနှစ်မှာနိုင်ငံရေးလုခဲ့လို့ပါကဲဆီယမ်မိုင်းတို့ခဏဗျာနော်မောင်သိဝင်းဗျာကူမျိုးမမြကြီးတို့ထမင်းဆိုင်သွားကြစိတ်ကလေးစားဝတ်သား မြင့်ကျင်နဲ့တမင်းတော့ရောက်စားလောက်ပေးလိုက်လို့ပြောလိုက်။ဟုတ်ပြီပါကော။ကဲဆရာမိုင်းနဲ့ကိုတော့ဟိုရိုဟိုရင်းရောတောင်းမလား။ဟိုကျွန်တော်တို့ကအရင်မတောင်းဘူးဗျ။ကဲဌာနဲ့ကိုတော့ခင်ဗျာ။ဖယားလုလိုက်တာကြာပြီဗျာကိုမျိုးရ။တာတို့ဗျာတာတို့တာတို့သုံးငိတ်ကြီးကြီးကိုခေါ်လိုက်ပါလေ။အဲဒီနောက်မှာတော့ရင်းနွေးချမ်းတဘူကိုချပေးပြီးတော့ငရမ်းချောင်းမီဖုန်နဲ့တောင်းကိုစေးပိုးလေးကိုချပေးလိုက်ပါပဲ။ကိုမျိုးဟုတ်ကဲ့ပါဆရာ။ ကုံမျိုးကကျွန်တော်ကိုတွေ့ပြီးဖြစ်ရဆန်းကျဲတွေပြောချင်နေဆိုတော့ကျွန်တော်ကလည်းကြားချင်နေပြီဗျကျွန်တော်ကိုဇလန်လေးပြောပြပါအောင်ဗျအဲဒီလိုနဲ့မြဝချုံမော်သားအသာမဲမဲကုဆောင်မျိုးကအခုလိုပဲပြောပြပါတယ်လွန်ခဲ့တဲ့ခေတ္တခေတ္တတုန်းကကုဆောင်မျိုးနဲ့ကုတော်ညွန်းတို့ကဟော်ရီမြဝချုံမော်ကမြို့လေးမှာတော့အလုံးကိုပြဆက်ကားတဲ့ဇေယျဇဝနာရှင်နေပါကုဆောင်မျိုးရဲ့မိဘတွေကမြဝချုံမော်မှာလူချမ်းသာစီရင်ဝင်နေပါဆက်လီတစည်းရှိပြီးလေယာတော်တော်များများကိုလည်းပိုင်းဆိုင်ပါတယ် ဘဲတွေကြက်ချန်တွေကလည်းနေတိုင်းဝင်ွေရှိပါလေမျိုးပုံမှာနေတာကလည်းတဲ့အင်ကြီးနေဆိုတော့ကုဆောင်မျိုးမှာဝါဒနာသုံးခုရှိပါလေတစ်ခုကအရေကြိုက်တာနောက်တစ်ခုကကြက်တိုက်တာနောက်ထပ်တစ်ခုကတော့အရေပြတ်ဆက်တို့ဘါတို့ကရတာအလွန်ဝါဒနာပါတာပါအဲအာနဲ့တို့ကကုတောင်းညွန့်တဲ့မျိုးရင်းမှာသတင်းချို့ပေတာကဝဲတဲ့ဆောင်နေပေတာကဝဲဖေဟာကဝဲလုလဲ့ရေးပွဲပွဲတိုင်းလူလူမှာတို့ပါခဲ့ပြီးတော့ပြိုင်ပွဲတွေလုပ်မယ်ဆိုရင်လေတို့နှစ်ယောက်ကရှေ့ဆုံးကပါ ငွေဘလောက်ပဲကုံကပွဲကောင်းမှုအရေးကြီးပါတယ်။ပြဇက်ကားပြီးဆိုရင်လေပတိမျိုးဘော်ကိုတက်ဇက်ကြီးတွေဇက်ဝင်ပစ္စည်းတွေကိုငွေကုံကြီးကြခံပြီးတော့ပြိုင်ကြပါရဲ့။ငွေကုံသမယောက်ကိုတော့ကုဆောင်မျိုးကစိုက်ပြီးပေးပါရဲ့။ကုတောင်းညွန့်ဦးကဇက်ကြီးစရာလုပ်ပြီးအော်ဗရာတို့ပြဇက်တို့ကိုရေးပါရဲ့။ပြီးရင်တော့ကုဆောင်မျိုးကပြဇက်မှာလူချမ်းလဲဝင်လို့ရှမြင်ခန်းလဲဝင်ပါတပုံရဲ့နောက်လိုက်နေရလဲဝင်ပါခြင်းပါရပါရဲ့။သူကတော့ဘဲခန်းမှာပဲပါရပါရပျော်နေပါရဲ့။နောက်ပြီးတော့ကြက်တိုက်တဲ့အလုပ်ပါ ဒါကတော့သူ့ဘွား့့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 ့ ကူဆောင်မြို့စီမှာတော့ကြက်နေကြဲကြက်တကောင်ရှိပါတယ်။အတက်ချွန်တောင်းအမြင့်ဆနေပြားခြေစလုံးအင်ဂျင်ကြောက်လို့မာနေတဲ့အကောင်ပါ။နမေကား G3 တရီးတဲ့။တကယ်ပဲအဲ့ဒီကြက်ကတော့ G3 အတိုင်းပဲခုတ်လိုက်တိုင်းမှာမျက်နှာကိုကြည့်ရင်တော့မျက်လုံးကအကမ်းပါပဲ။ကြောက်ရင်ဂျင်လိုဖြစ်နေတဲ့ခြေထောက်နဲ့အယိုက်ခံရရင်ကိုပြိုင်ပြဲကြက်တွေကနားတွေဥပြီးတော့မူးကြောင်ကြောင်ဖြစ်သွားပါလေ။အဲ့ဒီလူနဲ့ G3 ဆိုတဲ့တိုက်ချက်အနေချေကကူဆောင်မြို့ကိုလှုပ်ကြွေးလာလိုက်တာတော့ဝီလီချကပါဝဲပြီးစီးနိုင်ခဲ့ပါပဲ။ G3 ਨੇ សែងសិនကိုតែខេវូប៉ាឡេសិនសិនក៏លេហេនដរមកណៃមេជីតែចက်បាអីមកសិនសិនស្រលណៃចက်កូတော့ G3 ក៏តုံးយីឡោមកវិញញិលុងទៅលុងអច្ចុខុពីយោបឿនពីគេបាយាទីនេះមកတော့ទួយឯមីបាណបាកាញិវអាចមေါ်កាណៃយ៉ាងគងកូសិលីណៃអត់មកបាវិញសិលីមូតិលីភីមីពីម៉ោតេទេម៉ាបាទោពីយោសិលីបានិតទោបាឡងកូတော့តုံးយែចាមកបៀនយាបាយាកូសោញូក သူရဲ့မိဘတွေကတော့ကုတောင်းညုံလုံးနဲ့ဇက်ကွယ်လှုပ်တာကိုအဖေနဲ့အမေကလုံးဝမကန့်ကွက်ပါဘူး။အဲရဲတောက်တာကိုလည်းအပြောသဘောပါလို့ပြောလို့ရပါတယ်။ဒါပေမဲ့ကြက်တိုက်လောင်းကစားကိုတော့လုံးဝမကြိုက်ပါဘူး။ဟဲ့ငမျိုးခမားဖေမင်းတို့ကအပွဲကားလို့ရျဲရဲရွာကြီးကုန်တာငါဘာမှမပြောဘူးနော်။ဒါပေမဲ့ကြက်တိုက်ကျွဲတိုက်ဖဲရိုက်လောင်းကစားငါလုံးဝမကြိုက်ဘူးကြားလား။ကျွန်တော်မကစားပါဘူးဖေ။မင်းကြက်တိုက်တယ်လေ။ဟိုဘက်ရွာကိုအကျွေးတော်တောင်းတာ မင်းတဲ့ရင်ကိုအရင်ချရတာပဲဥလီသားကိုမျိုးဘဲကနေဘလောက်နိုင်သွားတယ်ဘဲနေကဘဲဝိုင်းမှာကျက်နေဘလောက်ရှု आ? आ ံးသွားတယ်အာနာမဆန့်အောင်ချနေရတယ်နော်ရှက်စရာသိကောင်းနေငါမျိုးယာမင်းဒီမကောင်းတဲ့အလုပ်ကိုရက်မလားမရက်ဘူးလားပြောလေကွာငါတဲလို့လိုက်ရရင်တော့ဟိုရက်ရက်ပါမယ်ဟိုတဲ့ဘက်ကလုပေးထားတယ်ဆွေးကြိုးရရှိရှိပါတယ်ဘဲမာတို့ပြအဖေကစိတ်မြန်လက်မြန်လူသမားပါထိုင်ရန်ကနေထလာပြီးတော့ကုဆောင်မျိုးရဲ့ရင်ဘက်ကိုဆမ်းလိုက်တော့ နေကြတာဆွဲကြိုးကမရှိတော့ပါဘူးအဲဒီမှာကုဆောင်မျိုးရဲ့အဖေကနယင်းကိုတုံးလေးချဲစင့်ပြီးရိုက်လိုက်ပါတယ်သူ့ရဲ့အမေကလည်းတူဦးတီတော်သားဆိုတော့အချင်းကိုဝန်ဆွဲပြီးနောက်ဖေကိုခေါ်သွားပါတယ်ပြီးတဲ့အခါမှာတော့နောက်မလို့ဖို့နဲ့ကြက်မတက်ရင်လိုချင်တာပြောဆိုပြီးချော့လိုက်ပါတယ်ဒါပေမဲ့ကုဆောင်မျိုးကတော့ခွေမိကောက်ကြည့်တော့သပါမိဘရိရှိမှပဲအင်းလို့ပြောခဲ့ပြီးတော့ကြွေရရောက်ရင်တော့စင်ပြီးထားတဲ့ရွှေတဲ့ပစ္စည်းကိုအကုန်ရင်းပြီးတော့စက်တိုက်ဖြစ်ပါတယ်အဲဒီလိုနဲ့ ကြည်သူရီးနဲ့ကုကြီးရွာကမိုးချိုလို့နာမည်ရတဲ့ကျတဲ့တိုင်တုံးကကုဆောင်မျိုးနိုင်သွားပါတယ်။သာသောဆိုင်မှာတနေ့ကနိုင်ကြီးနဲ့စားလို့တုံးလို့မကုန်ပါဘူး။ကျတဲ့နယ်လိုငွေရွှင်တော့အနည်းမှအပေါင်းအသင်းချင်ရန်ကလည်းမနှဲပါဘူး။တချို့တွေကကိုမျိုးတဲ့တချို့တွေကတော့ရွှေမျိုးတဲ့တချို့တွေကတော့ကုဆောင်မျိုးတဲ့သူတို့မယားကိုအဲဒီလောက်မနှမ်းမိပေမဲ့ကြည်သူရီးကိုတော့နမ်းတဲ့သူကနမ်းပါလေ။ဒါပေမဲ့မြောင်းများကလျှက်စစ်ဆိုတဲ့တိုင်ကျတဲ့တိုင်တုံးကတော့ကုဆောင်မျိုးရဲ့ချက်ကရှုံးသွားပါတယ်။ ရှိသမျှအကုန်အပြောင်းသွားပဲအဲဒီမှာသူ့ရဲ့အမေကချင်းငင်အောင်လို့မိမးပေးစားမယ်ဆိုပြီးသူ့နှဲတည့်ရာချွေးမလောင်းကိုရှားပုံးတော့ဖွင့်ပါတယ်။ချွေးကဗနဲ့ကျက်တာတိုက်ကဗနဲ့လုံးလေကဗနဲ့အီကသူ့သားကိုရွှေရွှင်တင်နှောင်းမယ်ဆိုပြီးလိုက်ဆက်ပါတယ်။ဒါပေမဲ့ယူမဲသူမရှိပါဘူး။အခုတော့မိဘနှစ်ပါလုံးကထာဝရအိတ်ဆက်သွားပါပြီ။သူ့ရဲ့အဖေနဲ့အမေအာသူပါယက်လဲပြီးတော့ရှိသမျှအဥ္စာစီးစိမ့်တွေကလည်းသူ့ပိုင်တော့ပါတယ်။ဆွေမျိုးသားချင်းလူကြီးတွေကဝိုင်းပြီးဆုံးမပါပါတယ်။ သူရဲ့ရှေ့မှာတော့ဟုတ်ကဲ့ပဲပြောလိုက်တာပါ။နောက်ပိုင်းမှာတော့ချင်းပွင့်ကြီးတွေရှာပြီးတော့တိုက်ကြပါ။ပွေကြီးနှစ်ပွေစက်တိုက်နိုင်လိုက်တာငွေကိုဖွေးနေတာပါပဲ။ကန့်ဆိုးခြင်းတော့သူ့ရဲ့ခြေထွေးကိုထင်းထင်းစောင့်ရှောက်မွေးမြူပေးနေတဲ့အောင်းမောင်းကိုဘယ်သူတတ်တော်မှမသိပါဘူး။ရွာပြင်မှာဓာတန်းလန်းနဲ့တည်နေပါ ई ။အောင်းမောင်းနဲ့အတူသူ့ရဲ့ခြေထွေးကလည်းလေပင်ပြက်ပြီးတော့အောင်းမောင်းရဲ့ရင်ဘတ်ပေါ်မှာဒူးတန်ရရရယ်နဲ့တည်နေပါတယ်။တိုက်ချက်ရောချက်ဆွေရောအသက်ခံရပုံထောက်ရင်တော့ အောင်မွဲခဏနေတာကိုမနာလိုလို့ရွာပြင်ခေါ်ပြီးတိုက်ကျဲတဲ့သူကြက်လွဲကြက်ไကန်ကျွမ်းကျင်တဲ့အောင်မောင်းကိုအပြက်ရှင်းလိုက်မှန်သဘောပေါက်ပါရဲ့အဲဒီမှာပဲအံ့ဩစရာကောင်းတာတခုဖြစ်လာပါဗျရွာပြင်မှာတည်တာကြောင့်အလောင်းကိုရွာပြင်မှာပဲဆင်လို့ပြီးတော့အခေါန်တွင်းထားပါရဲ့တုံးရပြည့်ရင်တော့တချို့မှာပါကိစ္စအလုံးကကိုယ့်ရဲ့တပည့်အရင်ဖြစ်နေတာကြောင့်ကိုဆောင်မျိုးကပဲအသာဆုံးတာဝန်ယူလိုက်ပါရဲ့အဲဒီလိုနဲ့တည့်ရမြောက်တဲ့ညမှာပဲအောင်မောင်းကသူ့ကိုအိမ်မက်ပေးပါရဲ့အောင်မောင်းကတော့ ကြဖြူခက်သေးသေးလေးတကောင်ကိုပိုက်ပြီးတော့ကုဆောင်မျိုးရဲ့အိမ်ထဲကိုဝင်လာနေပါလေ။အကုမျိုးအကုမျိုးဟာအောင်မောင်မင်းငါအတေးပြီးမဟုတ်လားကွာ။မတီးပါဘူးအကူရ။ဟေးဒါဆိုအခုမင်းပြန်မတော့အောင်မောင်။အကူတို့ရဲ့အနားမှာပဲကျွန်တော်အကူကိုပေးစားရှိလိုပါ။ဘာလဲကွာအောင်မောင်ရ။ဒီဒီကြက်ဖားလေးပြ။သူ့နာမည်ကိုအောင်မောင်လို့ခေါ်တယ်။ဟာမင်းနာမည်နဲ့အတူတူပဲပေါ့။ဟုတ်တယ်ဗျ။ ဒါကျွန်တော်ရေကိုွားလေးပေါ့ဗျာတိုက်ကျမြို့ကောင်းလေးအကုတ်ရအကုတ်ဂျေးစုကကျွန်တော်ဘောမှာအများကြီးရှိလို့လက်ဆောင်လာပေးတာရော့အကုတ်တိတိချာချာမွေးတော်အကုတ်ကို၃ချိန်၃ဟာဂျေးစုဆက်ပေးလိုက်မယ်သူ့ကိုတိုက်ကျဖြင့်မွေးမင်းတော်၃ချိန်တိုက်ပြီးရင်တော့လုံးဝမတိုက်နဲ့အကုတ်ရဲ့တော်တွေကိုခေါ်သွားပြီးတော့ဗေးမဲ့ပြလိုက်ကျွန်တော်ပြောတာလုံးဝမမိနဲ့တော့အကုတ်မျိုးအေးအေးအေးဘာငားညီဟာအဲဒီလိုပြောပြီးတော့ခြာကနေလှည့်ထွက်သွားပါတယ်ကိုဆောင်မျိုးရဲ့လက်ထဲကအဖြူရောင်ဂျဲလေးကလည်းရုံးကန်ပြီးတော့ အေ Maybe, ာင်မောင်ရဲ့နောက်ကိုလိုက်သွားတာကြောင့်သူကလည်းနောက်ကနေလိုက်ကြည့်တော့ကျက်ဖြူလေးကအောင်မောင်ရဲ့ရွာပြင်မှာရှိတဲ့အခောင်းမကိုသွားပြီးတော့တက်နေပါရဲ့အဲဒီအခါမှာကူဆောင်းမျိုးလည်းအိမ်မက်ကနေလန့်ပြီးနိုးသွားပါတယ်မနေ့လင်းမီ9နာရီလောက်ရောက်တော့ထုံးစံတိုင်းပဲသူရဲ့အခောင်းမကိုဓမင်းမကန်နေကြွေဖို့အိမ်ကနေဓမင်းဟင်းတဲ့အတူရွာပြင်အခောင်းရှိရာကိုထွက်လာခဲ့ပါရဲ့အနီးကိုရောက်လို့ကြည့်လိုက်တော့အောင်မောင်ရဲ့တစ်သားအခောင်းမမှာကျက်ဖြူပါလေးတစ်ကောင်တွေးလိုက်ပါရဲ့ကျက်လေးကတော့ဓမင်းမကန်တွေကကြံ့နေတဲ့ဓမင်းလုံးတွေကိုစားနေတာပါ ကုဆောင်မြုပ်ကိုမြင်မြင့်မဲ့မပြောင်းပါဘူးသူကပြီးတော့ကုဆောင်မြုပ်ရဲ့မျက်နှာကိုအာဂိုတကြီးနဲ့ကြည့်ပြီးတော့ခေါင်းကြီးလှုပ်နေပိုင်ကြက်ဖလီကိုမြင်တော့အံဟောဝန်းတာဖြစ်ပြီးတော့ကြက်လေးကိုအသာပွေ့ယူလိုက်ပြီးအခောင်းမော်ကပကံကိုစီးပါလာတဲ့ထမင်းနဲ့ဟင်းကိုထည့်ပေးပြီးတော့အောင်းမောင်းကြီးငါတပဲ့မင်းတို့အကိုထမင်းနဲ့ဟင်းထားခဲ့ပါလေကွာအာရပါရစတော့ခေါင်းကြီးဟာအကိုမင်းအခောင်းမော်ကတွေးရတဲ့ကြက်လေးကိုတည်တည်ချာချာမွေးပါမယ်ကွာမင်းတို့လည်းကုတို့ကောင်မှုလှုပ်ပေးပါမယ်ငါကြီးဟာ အောင်မောင်ရဲ့အအတူပါရက်လက်ပြီးတဲ့နောက်မှာတော့ထူးဆန်းစွာရရှိခဲ့တဲ့ကြက်ဖြူလေးကိုအိမ်မှာစနစ်တကျမွေးထားပါရဲ့။မကြခင်မှာပဲထွားကျိုင်းတံမှာလာပြီးတော့ဥပန်းဖြူဆိုတဲ့တိုက်ချက်လေးတစ်ရန်ပေါ်လာခဲ့ပါရဲ့။တောင်ကလည်းကောင်းမကောင်းဆတဲ့ပြားနီနီမြင့်ပါရဲ့။ခြေချောင်းတွေကလည်းတန်မဏိလိုມາပြီးတော့ပေါင်ကတင်းဖို့ပြီးမာနေပါရဲ့။သူ့ရဲ့နာမည်ကိုတော့အောင်မောင်လေးလို့နာမည်ပေးထားပြီးတော့ကြက်ဆွဲအောင်ကောင်းကိုကင်စီခဲ့ပါရဲ့။အောင်ကောင်းကောင်းတော့꿜လွန်သွားတဲ့အောင်မောင်ရဲ့ညီတော်ဝမ်းကွဲပါ။ ဒီနေ့မှာတော့အောင်ကောင်းကအကိုဒီကောင်ကိုခုတ်လဲချင်ရပြီဗျအနေထားကရောဘယ်လိုလဲကွအကိုရဲ့ G3 လိုပဲဗျ G3 ပဲဝင်စားတာလားဟိုဒါမှမဟုတ်အောင်မောင်းဝဲဝင်စားတာလားမသိဘူးဗျမာလာမြန်မာကတော့လှုပ်ကောင်းပဲဗျအဲ့ညာနဲ့သူလဲတိုက်ချက်တဲ့အောင်မောင်းလေးကိုစတင်ပွဲထုတ်လိုက်ပါလေခိုးကြီးကစေသိန်းနဲ့စလိုက်ပါလေတို့ရဲ့တိုက်ချက်အစွမ်းကိုမသိတဲ့သူတွေကတော့ဝင့်ကူနေနေပါလေအဲ့ဒါကြောင့်ကိုဘသားပဲရင်းလိုက်ပါလေ ဟိုဘရဲ့ရဲ့နာမည်ကဝရဇိန်နဲ့ဝိုင်းထဲမှာနှစ်ကောင်ပြိုင်လဲချလိုက်ရ။ပြိုင်မဲ့ဝရဇိန်ကပြစ်ခုတ်လိုက်တာတဖြောင်းဖြောင်းနဲ့မနာပါဘူး။ဝရဇိန်ကနားတော့တဲ့အခါမှာတော့အောင်မောင်လီကဖြတ်ခင်းနေပဲနှုတ်သိင်းရဲ့ဝရဇိန်ရဲ့နားကိုလှမ်းဆွဲပြီးခုန်ရိုက်လိုက်ပါတယ်။အဲဒီလိုနဲ့နှစ်ရီကောက်မှာပဲဟိုဘကဝရဇိန်ကတကောင်လုံးတွေးချင်းချင်းရဲနေပြီးတော့အောင်မောင်လီကနှစ်လေးတလီဖြစ်လာပါတယ်။တတိယချီလှုပ်လိုက်တဲ့အခါမှာတော့အောင်မောင်လီကဥပန်ရဲ့အမြင်နဲ့လိုက်အောင်ပဲပွဲကျဲနေပါလား။အဲဒီနေကသူတို့တွေက စေတင်းကြော်ကြော်လောက်အနံ့ရလိုက်ပါရဲ့။ပြီးတဲ့အခါမှာတော့တပည့်လေးအောင်ကောင်းရဲ့မိဆွေတွေကိုလည်းထိုက်ထိုက်တန်တန်ဂုံမြုပ်ခဲ့ပြီးတော့ကွယ်လွန်သူတပည့်ရင်အောင်မောင်းအတွက်ရည်စူပြီးတော့ဖေယားမှွှေတင်ကန်တသိမ့်မို့ကတ်လှူလိုက်ပါရဲ့။ဒုတိယမြောက်ပွဲကတော့ကြေးကြီးပါတယ်။လောင်းကြီးကတည်းကစုစုပေါင်းဒိန်းတရာဝန်းကျင်မှရှိနေပြီးတော့ပွဲကြီးဖြစ်လို့ကယူဆက်ရပါရဲ့။ပွဲမဆောက်ခင်မှာပဲကိုကြီးကြော်ကိုမြောက်ပြီးတော့အရင်နဲ့ကြက်ကြော်ကိုဆက်ခဲ့ပါရဲ့။လိုအပ်တာတွေကိုပြောဆိုပြီးတော့ချင်းဆိုထားတဲ့တိုက်ခွင်းကိုတိုက်ချက်ချက်ဆွဲချက်ကူနဲ့ ပါဒနာရီနဲ့တူလိုက်လာခဲ့ပါလေ။သူနဲ့တိုက်မဲ့ကြရဲ့နာမည်ကဝဘဘွားတဲ့။နာမည်နဲ့လိုက်အောင်ပဲခြေတော်နှောင်းချောင်းကဝဘဘွားလိုတုံတုံတောင်းတောင်းကြီးပါ။ပွဲဆဆဆချင်းပါပဲဝဘဘွားကလှည့်ပဲ့ပြီးတော့ရိုက်ပြလိုက်တာတဖြောင်းဖြောင်းနဲ့ရိုက်တံတွေကကြောက်เสียပါ။အောင်မောင်လီကတော့အရှောင်းတိန်ကောင်းပါတယ်။တစ်ချက်မှာဝဘဘွားကပြေးခင်ပါပဲငုံရှောင်ပြီးတော့ပြန်မို့လာပြီးတော့ဝဘဘွားရဲ့နားနာကို깟ဆွဲပြီးရိုက်ချလိုက်တာကံကကောင်းတာပဲလားရိုက်ချက်ကမှန်သွားတာလားမသိပါဘူး။ ဝဘိုးဝါရဲ့ညှာပဲ့မြလုံးကိုအတက်ကထိပြီးတော့ခေါင်းရံမီပြတော်တဲ့အချိန်မှာပဲအမောင်းလေးကငါးချက်ဆင်ပြီးရိုက်လိုက်တာဝဘိုးဝါကဘာမှမမြင်တော့ပဲစီဝိုင်းပြိမကိုပြေးထွက်သွားပါရဲ့အဲဒီနေကတော့គွင်းထဲမှာအဝစ်တွေထိတွေဖက်နှက်တွေပစိုးတွေမြှောက်ပြီးကလိုက်ကြတာအရန်ကိုစုညံလို့ပါအဲဒီလူနဲ့တက်တရားမြောက်ပွဲစဉ်ကိုတိုက်ဖို့ဟိုဘက်ကစိတ်ဆက်လာပါရဲ့ဗကိုးချက်ဖြစ်ပြီးတော့နမေကစိန်ပြောင်းနေပါလက်ရင်ကပဲငွေရကျော်ရှိနေပါရဲ့အဲဒီလူနဲ့ညှာပဲ့ရောက်တဲ့အခါမှာတော့ အိမ်မက်စမ်းတခုလိုက်ခဲ့ပါလေ။အိမ်မက်ထဲမှာအောင်းမောင်းကိုမြင်ခဲ့ရပါတယ်။အောင်းမောင်းကိုမြင်တော့ကျေးဇူးတင်ဝမ်းသာလွန်းတာကြောင့်ပြေးဖက်ပြီမဲ့လုံးဝဖတ်လို့မရပါဘူး။အကူမျိုးအေးညီလေးလာလိကွာထိုင်ဦး။အကူမင်းနဲ့တွေ့ကျင်နေတာကွာ။မထိုင်တော်ဖို့ကိုရအကူကိုပြောရရှိလို့။အေးပြောလင်ညီလေးရပြောပြော။ဟိုအကူအူပန်းနဲ့တုံးချင်မျောက်တိုက်ပြီးအကူရက်လိုက်တော့နော်ဆက်ပြီးမတိုက်နေတော့။ဟာညီလေးအောင်းမောင်းကလေကွာ။ဒီကောင်ကအခုမှတက်ကြက်လေကွာ။ ຕົ້ມມ່ວນແລະຍັດໂລဘຫຼູຜິດມາເດງກວ່າວ່າຜິດລໍດຕົ້ມຈິງແມະອຈູໄປແມະເອົກຍບອກດາບໍ່ເຫຍົງຮູ້ສ່ອິນສັດດາຍເດງອະໂກໄທແລະອະໂກກັນແມນໍຈົນຕໍ່ໄປບາເຮເຫອ້າມ້ານຍີ້ລີອ້າມ້ານອ້າມ້ານກະປ ્યો ຈິນຫຍາປ ્યો ບີດໍເລ່ຖ່ແຕ້ຕົ້ວບາແດ່ອ້າມ້ານກາໍໍໂຕກໍຕະດິປີ້ຕົ້ວບາແດ່ຕົ້ມຈິງຕາຍປີ້ຫຍັງລົງມາຍັດດໍແລະສັດປີ້ຕາຍຫຍັງເດງອະໂກໄທແລະອະໂກກັນແມະແລະອັນນີ້ລຸນແລະປ ્યો ຍາຫຍັງເດງປະຖົມບ້າຍມາໂຕແລະກາງລີກາຕໍ່ຕໍ່ອຖິຕານ နေရီလောက်ောက်ပြီတဲ့အခါမှာတော့ဟိုဘဲကျက်ကအသာစီရနေပြီးညလေးတလေးက3လေးတလေးအထူကြီးပေးပြီးစိန်ခေါ်လာပါ යි ။အောင်းမောင်းလေးကတော့ဘယ်သူမှမထွက်ရဲပါဘူး။အောင်းမောင်းလေးကတော့တစ်ဖက်ချက်ကခုတ်သမားကိုပေးပြီးခံနေပါလေ။ကိုဆောင်မျိုးကလည်းယုံကြည်နေပါတယ်။ဒီဘွဲမှာသူနိုင်ကိုနိုင်ရမယ်လို့။အဲ့အာနဲ့သူလည်းစိန်ခေါ်တဲ့ကြီးမှန်သမားကိုပုံဝှောပြစ်လိုက်ပါလေ။သူ့ရဲ့လူတွေကမယုံရဲမလုပ်ဖို့ဝိုင်းထားပေမဲ့သူကလက်မခံပါဘူး။အဲဒီမှာပဲအောင်းမောင်းလေးကဘာမပြောညားမပြောနဲ့ ကောက်ကြီးကြော်ပဲမလာလားအောင်းမောင်းကပဲမလာလားမသိပါဘူးတဖြောင်းဖြောင်းနဲ့ခုတ်လိုက်တာဆိမ်မြောင်းဆိုတဲ့ချက်ကငေါန်သွားပါတယ်၅မိနစ်လောက်ကြာတဲ့အခါမှာတော့ဆိမ်မြောင်းကမျက်လုံးပိတ်ပြီးတော့ခေါင်းကြီးကလည်းယောင်ကိုင်းပြီးပွဲတဲမှာပဲတုံတုံလေးတော့ပါတယ်အဲဒါကြောင့်အားလုံးကတော့အောင်းမောင်းလေးကိုအကြည့်မဲ့ယုံကြည်ပြီးတော့ပွဲတိုင်းနိုင်ရမယ်လို့ပြောနေပါတယ်နာမည်ကောင်အောင်ပြောင်းပြလိုက်ပါတယ်တိုက်တိုင်းတိုင်းနဲ့အဲဒီလူနယ်ပြိုင်ဘက်ကိုစောင့်နေတော့မှပဲသူတို့မျိုးကိုရုပ်ရှင်လာရိုက်တဲ့အဖွဲတဖွဲရောက်လာပါတယ် ကျွှရှိမင်းသားကကြက်တိုက်ဝါဒနာပါရဲနမဲကြီးမင်းသားပါအဲ့ဟာနဲ့အောင်းမောင်းလေးနဲ့တိုက်ဖို့ဖြစ်သွားပါရဲ့အဲဒီအခါမှာမင်းသားကဖုံးဆက်လိုက်တော့ရန်ကုန်ကလောင်းကြီးသမားတွေကကားနဲ့ရောက်လာပါရဲ့သူတို့ဘက်ကလည်းတိုက်တိုင်းနိုင်ဦးပန်းလေးရဲ့အကြောင်းကိုသိထားတော့ဒိန်းဒီဟာကိုစာမဖွဲပါဘူးအဲဒီဘွဲမှာကုဆောင်မျိုးကပုံဩလိုက်ပါရဲ့မင်းသားကြီးရဲ့တိုက်ချဲ့နမဲကပြောင်းတုံ့တဲ့အဲဒီလူတွေ ਨੇ ပြောင်းတုံ့နဲ့တိုက်တိုင်းနိုင်တို့စီဝိုင်းထဲမှာတွေ့တော့ကုဆောင်မျိုးရဲ့ဦးပန်းကအตาစည်းကြီးကိုခုပြစ်လိုက်တာ မင်းသားကြီးရဲ့ခြေကအတန်လေးမြည်ပြီးငိမ့်ချသွားပါလေ။အဲ့ဒါနဲ့သူ့ရဲ့လူတွေကနှစ်လေးတလေးခေါ်လိုက်ပါလေ။ဟိုဘက်ကလည်းလိုက်ပါလေ။မင်းသားကြီးကိုကြည့်တော့စိတ်တန့်ခဲမပြတ်ပါဘူး။တုံးရင်ကောက်တဲ့အခါမှာတော့ဟိုဘက်ကကောင်ကမောနေပါပြီ။ကိုဆောင်မျိုးရဲ့ကောင်ကလည်းလိုက်ပြီးမနာရန်ခွတ်တာပါ။အဲဒီမှာပဲလက်ဖက်ပြေးနေတဲ့ပြောင်းတို့ရဲ့ပြိရဲကမှန်သွားပါလေ။သူ့ရဲ့အတဲ့ကကိုဆောင်မျိုးခြေရဲ့နှာနှုတ်ကိုထိုးမိသွားပြီးတော့သူ့တွေကဖြားခနဲကြားလာပါလေ။နောက်တစ်ချက်ခုံမကြီးလိုက်တဲ့အခါမှာတော့ ကိုစောင်းမြွေရဲ့ချက်မျက်လုံးကိုချိန်မိပြီးဝိုင်းနေကနေပြေးတော့ပါတယ်။ဟာကွာနိုင်နေပြီမဟုတ်။အဲဒီလိုနဲ့မင်းသားကြီးတို့ရဲ့ချက်ပြောင်းတုံနေအပြင်နောက်ထပ်တောင်ငူကဆက်ကလေးဆိုတဲ့ချက်နဲ့တိုက်တော့လေကိုစောင်းမြွေရဲ့ချက်ကရှုံးသွားပါတယ်။အဲဒီလိုနဲ့ကာယောတက်ရောရှူရီရောနှစ်ဘွဲပြောင်းသွားခဲ့ပါတယ်။အဲဒီလိုနဲ့နောက်ဆုံးဘွဲမှာရှိတာအကုန်ရင်းမဲ့ဆိုပြီးတော့အိတ်တော်ဖာမောက်လှုပ်လိုက်ပါတယ်။တိုက်မဲ့ချက်ကတော့မန္တလေးကအကုံးမောင်ဆိုတဲ့တိုက်ချက်နဲ့ပါ အဲ့ညမှာပဲတခါအောင်မောင်ကအိမ်မက်လာပေးပြန်ပါလေအကိုမတိုင်းနေတော့အကိုရမတိုင်းနေလို့ကြုတ်တတိပေးနေတယ်နော်ကိုမျိုးဟေ့အောင်မောင်မေးထွက်သွားကွာထွက်သွားမင်းမျက်နှာငါမကြည့်ချင်ဘူးကွာကျွန်တော်တောင်းမမှာလေကိုမျိုးရအာသွားဆိုသွားကွာကိုစောင်းမျိုးကဒေါသထွက်ပြီးတော့အရဲပလင်းနဲ့ကောက်ပေါက်လိုက်မှာအောင်မောင်ကထွက်သွားပါလေအဲ့ဒီလိုနဲ့ကိုစောင်းမျိုးကကိုကြီးကျော်ပွဲကိုအရဲနဲ့ချက်ကောင်လုံးကိုတင်းပြီးတော့ချွေပြုံးညင်အောင်ကိုလည်းအချိုရည်နဲ့စီကရက်ဆက်သားခဲ့ပါလေ ပြ <ih> ိတဲ့ခါမှာတော့ကိုင်းမှန်ရွာတော်ရှင်ကိုလဲဖက်ပွဲအုံပွဲဆက်ပြီးတော့ကုညီဆောင်မှာပါလို့မိတာရက်ခန့်ခင်ခဲ့ပါယေကဲတတ်တိုင်းနိုင်မင်းငါ့ကိုဒီဒီပွဲပဲလှုပ်ပြီးခွာဒီဒီပွဲပြီးရင်ငါမင်းကိုအနာပေးလိုက်မယ်ခွာနော်အဲ့ဒီလုံ ਨੇ မန်လေးလိကအကုံးမောင် ਨੇ ကုဆောင်မြို့ရဲ့ဦးဘန်းတို့ကကြားနေစင်လဲပြင်มาတွေးပါပြီချက်နှစ်ကောင်းလုံကတော့လက်ရေချီရေတူနေပါတယ်ပညာတူနေပြီးတော့နှစ်ရေမှာနိုင်ချေကဘယ်သူမှမပေါသေးပါဘူးလောင်းကြီးကလည်းအတူတူပါဝေ တရီယချင်းရေးပီးပြီးတိုက်ကြပြန်ပါလေအနိုင်ရှုံးမပြသေးပါဘူးအဲဒီမှာပဲမန္တလေးဂုံမောင်ကလှွာကနေခုန်လာပြီးတော့ကုဆောင်မျိုးရဲ့ဥပန်းမော့ကိုခုံချပြီးတော့ခေါင်းကိုစိတ်လိုက်ပါရင်အဲဒီမှာကုဆောင်မျိုးရဲ့ခြေကလဲပြီးတော့လဲကြသွားပါရင်ပြီးတော့ဂုံမောင်ကနှုတ် दी မချွတ်ဘဲနဲ့ကုဆောင်မျိုးရဲ့ခြေမျက်နာကိုနေပြီးတော့ခုတ်လိုက်တာအချက်ပေါင်းမနှဲပါဘူးနောက်ဆုံးမှာတော့ဒိုင်လူကြီးဝါရင်ခြေသမားတွေကမင်းခြေကောက်တော့လို့ပြောလိုက်တော့ကောက်ကြည့်လိုက်တဲ့အခါမှာတော့တိုက်တိုင်းနိုင်ဥပန်းလေးကအသက်မရှိတော့ပါဘူး အဲ့ဒီအချိန်ကသာပြီးရှိတဲ့စီစဉ်ကလည်းကုန်တဲသာသာပြင်တောင်လေးနဲ့နေခဲ့ရတာဒီနေ့ထိပါပဲရှိရာပြောင်းပြီးတဲနဲ့နေလာရတော့အရက်ပါဆွဲလာပါတယ်ဘသူကားမှလည်းလှည့်မကြည့်တော့ပါဘူးသူ့ရဲ့ချက်ပွဲတိုင်းနိုင်တို့ကဝိုင်းစားကြတဲ့တငယ်ချင်းတွေကလည်းအခုသူ့နာမမရှိတော့ပါဘူးဒီကြားထဲကကိုတောင်းညွန့်ဦးကတန်လင်းကိုပြောင်းတော့သူ့မှာပို့ပြီးအားငယ်ခဲ့ရပါရဲ့အော်မောင်းရီအော်မောင်းရီငါမົ້າသွားပြီကွာမိန်းစကားနားမထောင်လေလို့ ငါတောင်းစားဘောကရောက်ပြီကွာငါမပါတယ်အောင်မောင်းရာအဲ့ဒီချိန်ကစပြီသူကတော့ဒီနေ့အထိချက်မတိုက်တော့ပါဘူးချက်ဝိုင်းကိုလည်းမသွားတော့လို့ချက်လဲမမွေးတော့ပါဘူးပြီးတော့သူကိုတိုင်းကလည်းချက်သားမစားတော့ပါဘူးသူ့ရဲ့အဖေနဲ့မိသားရှိရင်တော့လူမှကြီးတယောက်မွေးမပဲလိန်မသွားပြီလို့ပြောလိုက်ကြမှာပါဟုတ်ကဲ့ပါဗျာဒီနေ့မှတင်ဆက်ပေးခဲ့တာတော့စာရေးသူမောင်ညွန့်မိုင်းတန် ਨੇ ရေးသားထားတဲ့လူတီခေါင်းပေါကရရတဲ့ချက်လေးဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးခဲ့တာပါ နောက်နေ့မှလည်းအခုလိုမျိုးစိတ်ဝင်စားကြကောင်းတဲ့ဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ဆက်လက်ဆောင်မြော်နာစဉ်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်အေးချမ်းသာခြင်းကိုယ်အ í ကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စိတ်ပွားလက်လက်ပါများတည်အလားတိုးတက်ကြပါစေဗျာ